လို့လောက်နေရလဲဒီတော့မှအမားတွေပဲညကဘာမှတောက်တောက်စားမယ်ဟုတ်ကဲ့ကျွန်တော်တေချာပြန်ပြင်လိုက်ပါမယ်ခင်ဗျာနေလောက်ပြီးလဲတက်ရှင်ပြီးမှပြန်တော့ညကပိုက်ဆံပေးထားရဆိုတာခိုင်းဖို့ဆိုတာမမင်းနဲ့ဟုတ်ကဲ့ပါဗျာကိုဘိုင်စုကုန်နေရလေကိုကကူးစိတ်ညစ်နေကြည့်ရပါဦးဘာမှမပါဘူးဒီကိစ္စနဲ့စိတ်ညစ်နေလို့ပါညကူတက်ကျေးဇူးပါနော်အေးပါကွာကိုကကူတကယ်ချစ်တယ်ထင်လို့လားကိုတို့ကသူ့ပြန်ပြက်လို့အခုကသူ့စီကကုန်းလေး share ရတယ်ဆိုတာနဲ့သူ့ကတ်ထုတ်လိုက်အခုကတော့ပန်းစီပေးလိုက်ဆေးပေးလိုက်ပေါ့အဲ့လိုပဲချော့ရမှာပဲကို့မှာမရှိတာပဲဟန်နေရတယ်အခုခံစားမှာဘာလို့ငါစိတ်မကောင်းဖြစ်နေလဲ你看你妈拉大呀你呀不？你来来。你。ဆရာကိုကဘာဖြစ်တာလဲဆရာအချင်းကြီးစိုးရင်လားအရန်တော့မစိုးရင်ပါဘူးစိတ်ဖိစီးမှုတွေကြောင့်စားတော့ပြက်ပြီးလူတွေသွားတာပါနောက်တော့နားတိုင်းတက်တာသွားပါလေတော်သေးတော့ပါဆရာကျေးဇူးတင်ပါတယ်ရှင်ကဘလို့ဖြစ်ပြီးတော့ဒီမှာရှိနေရလဲကူကအညို့တေးနေရှင်ဘောကောက်ခဲ့တဲ့ဒီမှာမဟုတ်တယ်ကိုပေါ်မှာကိုအရင်ကမှားခဲ့တဲ့အမှားတွေအတွက်ကိုပြန်ပြီးတော့ပေးဆက်ခွင့်ပြုပါဒါနဲ့လေဦးကောင်လေးနဲ့ရောအဆင်ပြေလားဟမ်ရှာအားလုံးပြီးသွားရင်သူကူကိုလက်စားသွားခဲ့ဟောဆိုရက်ဆက်ကျင်တဲ့သူတွေကြီးပဲနောက်ကိုကြွေးပေါ်အောင်ဦးရဲ့စိတ်မကောင်းမဖြစ်ပါနဲ့ကိုရဲ့အမားလေးအတွက်လေဦးပေါ်မှာကိုဘလို့ပဲပေးဆက်ကိုပြန်ပြီးတော့ပေးဆက်မယ်ဟာဦးကိုပေါ်မှာရှုံကြည့်ပြီနော်မင်းကူရှေ့ကနေထွက်သွားပေးမယ်ဆိုမင်းရဲ့အပြစ်မင်းရဲ့တုတ်ရက်တွေကုန်းကွယ်ထားအေးတကယ်လို့မင်းကကူကိုထပ်ပြီးနှောက်ရှက်နေအောင်ဆိုရင်တော့ဘာသုံးမစုံနဲ့ဟင်ပိုင်လိုက်မင်းဒီကုမ္ပဏီပေါ်မှာလုပ်ခဲ့တဲ့လုပ်ရက်တွေအကုန်လုံးဒီဗီဒီယိုနဲ့ဇိုင်းပေါ်မှာတင်လိုက်မယ်မင်းရဲ့ဂုဏ်သိက္ခာတွေတော့မင်းရဲ့ကုမ္ပဏီပြဖြစ်သွားလိမ့်ဟမ်ဒါပဲ
ဒါဘလို့ကြားလာလဲ ခုသက်ဒီလောက်ကပါမလေးတော့ကွာ ကိုကိုကြီးကရှင့်ကိုအနိုင်ယူရတဲ့အတွက်တောင်းပန်ပါနော် ဘူးကစိတ်ထားကောင်းတယ်ဆိုတာကိုသိရပေါ့ ကဲအခုတော့ရှယ်လည်းတိုးလာပြီအလုပ်တွေလည်းရင်ကားတဲ့ပိုလည်းပတ်လာပြီဆိုတော့ကိုကိုရှင့်ကိုကျေးဇူးဆက်တဲ့အနေနဲ့မန်နေဂျာရထုတ်ပြန်ထားခြင်းနဲ့အဲ့ဒါရှင်ဘယ်လိုတဘောရလဲ ကိုလိုချင်တာအဲ့ဒီယာထူးတွေမဟုတ်ဘဲနဲ့တခြားတစ်ခုခုဖြစ်နေခဲ့မယ်ဆိုရင်ရော ပြောစီ ကိုရဲ့ဘေးနားမှာနေပြီးတော့အများနဲ့စောင့်ရှောက်ခွင့်ပေးလိုက်တယ်